အားလုံးပဲမင်္ဂလာပါမြန် crypto နဲ့ပြန်ပြီးတော့ကြိုဆိုပါရစေကျွန်တော်ဒီဗီဒီယိုမှာတော့ Binance မှာ account အသစ်ဖွင့်ပြီးတော့ပေါ့နော် P2P trade လုပ်ရုံနဲ့$4ရနိုင်တဲ့ campaign တစ်ခုအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ဒီ promotion ကဘယ်ကနေဘယ်အထိလဲဆိုတော့ November 8ရက်နေ့ဒီနေ့စတယ် November 22ရက်နေ့အထိဖြစ်ပါတယ်ဒီ promotion မှာပါဝင်ဖို့အတွက်ဆိုရင်ကျွန်တော်ဒီ campaign ရဲ့ link ကိုနှိပ်ပြီးတော့ join now ဆိုတဲ့ဒီ button လေးကိုနှိပ်ပြီးဖို့လိုတယ် Binance account အသစ်ဖွင့်ဖို့အတွက်ကိုလည်း link ကိုကျွန်တော် description မှာပေးထားမယ်အဲ့ဒီ link ကနေပြီးတော့ Binance account ဖွင့်ပြီးပြီဆိုရင်ဒီ campaign link ကို join ပြီးတော့ join now ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီအဆင့်နှစ်ခုအရင်လုပ်ရမယ်ပေါ့နော်နောက်ထပ် step 3အနေနဲ့ဘာလုပ်ရမှာလဲဆိုတော့ Binance ရဲ့ P2P မှာအနည်းဆုံး$50ဘူးဝယ်ပေးရမှာဖြစ်ပါတယ်$50ဘူးဝယ်လိုက်ရုံနဲ့ဒီ promotion တွေကနေပြီးတော့ကျွန်တော်တို့$4 token voucher ပြန်ရနိုင်မဲ့ပုံစံမျိုးဖြစ်ပါတယ်ဆိုတော့စုစုပေါင်း reward က$4,000အထိပေးသွားမယ်ဒီနေ့မှစတာဖြစ်တဲ့အတွက်အချိန်ကြီးအများကြီးရသေးတယ်အတိကအချက်ကတော့ဒီ promotion ကာလမှာဖွင့်တဲ့ account အသစ်တွေအတွက်ပဲရမယ်ပေါ့နော်တခြား account အဟောင်းတွေအတွက်ကတော့မရဘူး account အသစ်တွေပဲရမှာဖြစ်တဲ့အတွက်ကိုက account ဖွင့်ဖို့စဉ်းစားနေတဲ့သူတွေကိုရဲ့မိတ်ဆွေတငယ်ချင်းတွေထဲမှာ account မဖွင့်ရသေးတဲ့သူတွေရှိတယ်ဆိုရင်ဒီ campaign ကို join ဖို့အတွက်ပြောပေးလို့ရတယ်$4အထိရနိုင်မှာဖြစ်ပါတယ်ဒီ campaign ပြီးတဲ့အချိန်14ရက်နေ့မှာ reward hub ထဲမှာ token voucher အနေနဲ့ဝင်လာမှာဖြစ်ပါတယ်ဆိုတော့ဒါကတော့ join now ကိုနှိပ်ပြီးသွားပြီ P2P မှာဘယ်လိုမျိုးဝယ်ရမလဲဆိုတာကိုအရင်ကြည့်အောင် mobile phone သမားတွေအတွက်အရင်ရှင်းပြပေးမယ်ပေါ့နော် mobile phone သမားတွေကကိုယ့်ရဲ့ account လေးကိုရောက်ပြီဆိုရင်ကျွန်တော်တို့ပထမဆုံး page မှာပဲ deposit ဆိုတာလေးပါတယ်ဒီကနေမသွားခြင်းမှုဆိုရင်ဒီမှာ P2P ဆိုတာလေးပါတယ်ပေါ့နော်ဒီ P2P လေးကိုနှိပ်လိုက်ရင်လည်းရတယ် P2P ကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့အောက်ကစာမျက်နှာလေးကိုအရင်မြင်ရမယ်ပေါ့နော်ဒီနေရာလေးမှာ express ဖြစ်နေရဆိုရင် P2P ဆိုပြီးတော့ပြောင်းသူက P2P မှာနှစ်မျိုးဝယ်လို့ရတယ် Express နဲ့ P2P ဆိုပြီးတော့နှစ်မျိုးဝယ်လို့ရတယ် P2P ကတော့အများစုသုံးကြတယ်ပေါ့နော် Express ကကြတော့ချက်ချင်းထိတ်ဆုံးမှာရှိနေတဲ့ဈေးတွေနဲ့ပဲဝယ်လိုက်တာဖြစ်တဲ့အတွက်အသုံးနေတယ် P2P မှာကြတော့ကိုဝယ်ခြင်းတဲ့ဈေးကိုသေချာလိုက်ရှာပြီးတော့ဝယ်လို့ရတဲ့အတွက်အဆင်ပြေတယ်အဲ့တော့ P2P ကိုနှိပ်ပြီးပြီဆိုရင် P2P ရဲ့ဒီဘေးလေးမှာ USD ဆိုပြီးတော့ဒီပုံထဲမှာတော့ဖြစ်နေတယ်ဒီမြားလေးနှစ်ချောင်းကိုနှိပ်ကြည့်လိုက်တဲ့ဆိုရင် MMK ရွေးလို့ရတာလေးပေါ်လာလိမ့်မယ်ကိုကမြန်မာကျပ်နဲ့အရောင်းဝယ်လုံးပါဆိုရင် MMK ကိုရွေးပေးရမှာဖြစ်ပါတယ်ဒီအစစ်ရှိမယ်ပေါ့နော်ပြီးတော့ပြီဆိုတော့ကျွန်တော်ဒီနေရာမှာကတော့ MMK လို့မျက်လုံးထဲမှာမြင်ကြည့်လိုက်ပါနော်ဝယ်မယ်ဆိုရင် buy ဆိုတာလေးကိုနှိပ်ပြရမယ်ရောင်းမဲ့သူတွေကတော့10ဘတ်ကိုသွားပြီးတော့10နှိပ်ဒါပေမဲ့ဒီ promotion မှာပါဖို့အတွက်ဆိုရင်ကျွန်တော်တို့ကဝယ်ရမှာဖြစ်တဲ့အတွက် buy ကိုနှိပ်ပေးရမယ် buy နှိပ်ပြီးသွားပြီဆိုရင်တော့ငွေ amount တစ်ခုထည့်ရမယ်ကိုဘယ်လောက်ဖို့ဝယ်မှာလဲပေါ့နော် buy fee ဆိုတာကတော့မြန်မာငွေနဲ့တန်ကြေးတွက်ပြီးတော့ထည့်တာဖြစ်ပါတယ်ကိုက10သိန်းဖို့ဝယ်မယ်ဆိုရင်10သိန်းထည့်3သိန်းဖို့ဝယ်မယ်ဆိုရင်3သိန်းခုနက$50အတိဝယ်ခြင်းနေဆိုရင် myancrypto ကိုသွားပြီးတော့50 USDT ဆိုပြီးတော့50လို့ထည့်လိုက်ရုံနဲ့ရတယ်ပေါ့နော်ပြီးပြီဆိုတော့ buy USDT ဆိုတာလေးကိုနှိပ်ပေးလိုက် order တစ်ခု create ပြီးသွားပြီ create ပြီးတဲ့အချိန်မှာဒီ order ကိုကိုကအယောင်းဝယ်မလုပ်ချင်လို့ဖြတ်ချင်တယ်ဆိုရင် cancel တဲ့ order ကိုနှိပ်ပြီးသွားပြီဆိုရင်ဘာကြောင့် cancel ချင်တာလဲဆိုတော့အကြောင်းအရာပေါ့နော်reason လေးရွေးပြရမယ်ရွေးပြီးသွားပြီဆိုတော့ confirm cancellation ကိုနှိပ်လိုက်တယ်ဆိုရင်ဒါရသွားပြီဒါ order cancel တဲ့အပိုင်းဒါပေမဲ့ကျွန်တော်တို့ကဝယ်ချင်တာဆိုရင်ဆက်ပြီးတော့သွားရမယ်ပေါ့နော် view payment detail ကိုနှိပ်လိုက်တယ်ဆိုရင်တစ်ဖက်ကရောင်းတဲ့သူရဲ့ငွေလွှဲရမယ့် account တွေနာမည်တွေကိုပြပေးလိမ့်မယ်ဒါပေမဲ့တချို့ကကြတော့အဲ့ဒီ payment method မှာ data တွေထည့်မထားတတ်ဘူးပေါ့နော်မထည့်ထားဘူးဆိုရင်ကျွန်တော်တို့ကဒီ check လေးရှိတယ်စကားပြောတဲ့ check လေးဒီ check လေးကိုနှိပ်ပြီးသွားပြီဆိုရင်အဲ့ဒီ check ထဲမှာငွေလွှဲရမယ့် account တွေနာမည်တွေတောင်းပေါ့နော်တောင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့ transfer notify seller ဆိုတာလေးကိုနှိပ်ပြရမှာဖြစ်ပါတယ်ဒါလေးကိုနှိပ်မှတစ်ပတ်ကကျွန်တော်တို့ကို release လုပ်လို့ရမှာဖြစ်ပါတယ်ကိုကဝယ်တဲ့သူဆိုရင်ဒါလေးတစ်ချက်သတိထားရမယ်ပေါ့နော်တချို့ကဝယ်တယ်ငွေလွှဲလိုက်တယ်လွှဲပြီးတဲ့အချိန်မှာချက်ထဲမှာလည်းငွေလွှဲပြီးကြောင်း screenshot ပို့တယ်ဒါပေမဲ့တစ်ပတ်က release မလုပ်ဘူးဆိုတဲ့အကြောင်းပြချက်တွေလာတယ်ပေါ့နော်ဘာကြောင့် release မလုပ်တာလဲဆိုတော့ကိုက transfer notify ကိုမနှိပ်ထားတဲ့အတွက်တစ်ဖက်က release လုပ်လို့မရဘူးအဲ့တော့ကိုကငွေလွှဲပြီးပြီဆိုတာနဲ့ဘာလုပ်ရမှာလဲဆိုတော့ချက်ချင်း notify seller ဆိုတဲ့ button လေးကိုနှိပ်ပေးဖို့လိုပါတယ်ဒါပဲပေါ့နော်အဲ့ဒါနှိပ်ပြီးသွားပြီဆိုရင်တစ်ဖက်က release လုပ်တဲ့အချိန်ကိုစောင့် P2P မှာဝယ်တာကတော့အရန်ရိုးရှင်းပါတယ်ဒီအဆင့်လေးတွေချိလိုက်တယ်ဆိုရင်ရမှာဖြစ်ပါတယ်ဒီ campaign မှာပါပြီးတော့$4အထိရနိုင်တာဖြစ်တဲ့အတွက် account မဖွင့်ရသေးတဲ့သူတွေရှိရင် description မှာပေးထားတဲ့ link ကနေ account ဖွင့်ပြီးတော့ campaign link ကိုနှိပ်ပြီးပြီဆိုရင် join now ကိုနှိပ်လိုက်တယ်ဆိုရင်လည်းဒီ campaign မှာပါသွားပြီပေါ့နော်အနည်းဆုံး$50ကို P2P ကနေဝယ်လိုက်ရုံနဲ့$4ရနိုင်မှာဆိုတော့မစိုးဘူးလို့ကျွန်တော်တို့တွက်ပါတယ်အဲ့တော့ account မဖွင့်ရသေးတဲ့သူတွေအများဆုံးဖွင့်နိုင်ပါတယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံး trade time မြတ်ကြပါစေခင်ဗျာ